အားလုံးပဲမင်္ဂလာပါရှင်။ကျမရဲ့ Zem Knowledge Sharing YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျမပြပြပေးခြင်းတဲ့အကြောင်းအရာလေးကပြောင်းလဲလာတဲ့ခေတ်စနစ်အရာကလေးတွေရဲ့အနာဂတ်ပညာရေးပုံစံတွေကလည်းပြောင်းလဲလာတာကြောင့်မို့လို့ကျမလေးလာဖြစ်တဲ့ကလေးများအတွက်မိဘတိုင်းတည်တဲ့အနာဂတ်ပညာရေးအကြောင်းအရာလေး၅ချက်ကိုပြန်လည်ပြပြပေးခြင်းပါတယ်ရှင်။ကျမတို့ငယ်ကဆိုရင်တချို့မိဘတွေရဲ့ထိန်းသိမ်းဆောက်ရှောက်လမ်းညွှန်မှုပုံစံကမိဘကဆရာဝန်ဖြစ်လို့သားသမီးကလည်းဆရာဝန်ဖြစ်ရမယ်။မိဘကအင်ဂျင်နီယာဖြစ်လို့သားသမီးကလည်းအင်ဂျင်နီယာဖြစ်ရမယ်။မိဘကကျောင်းဆရာမဖြစ်လို့သားသမီးတွေကလည်းကျောင်းဆရာမဖြစ်ရမယ်ဆိုတဲ့ဒီလို parenting တွေနဲ့လမ်းညွှန်ပြသမှုတွေရှိတတ်ကြပါတယ်။ယနေ့ခေတ်မှာတော့ဒီလို parenting တစ်ခုတည်းနဲ့မလုံလောက်တော့ပါဘူး။ကလေးတူတစ်ယောက်ချင်းစီရဲ့ဝါသနာနှစ်သက်တဲ့ပညာရဲ့ passion အစရှိတဲ့ personalization တွေပါပေါင်းစပ်လေးလာမှသာလျှင်ကလေးတွေရဲ့ပညာရေးအရာလည်းတိုးတက်လာမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျမလေ့လာထားတဲ့ကလေးတွေရဲ့အနာဂတ်ပညာရေးနဲ့ပတ်သက်တဲ့အကြောင်းအရာ၅ချက်ထဲမှာနံပါတ်1အကြောင်းအရာဖြစ်တဲ့ Digital Education and Technological Learning ဆိုတဲ့အကြောင်းအရာလေးကိုပထမအဦးဆုံးအနေနဲ့ပြပြပေးချင်ပါတယ်။ဒါကတော့အင်တာနက်ရတဲ့ဘယ်နေရာမှာမဆိုလူတိုင်းလေ့လာသင်ယူနိုင်တဲ့အတွက်ကြောင့်မလို့လူတိုင်းလေ့လာသင်ယူတဲ့အနာဂတ်ပညာရေးအတွက်အခွင့်အလမ်းတစ်ခုလို့ကျမယူဆမိပါတယ်။ဒီနေ့ခေတ်မှာဆိုလို့ရှိရင်အင်တာနက်နဲ့ AI နည်းပညာတွေကလည်းပြောင်းလဲတိုးတက်လာတဲ့အတွက်ကြောင့်မို့လို့ online learning တွေ AI assisted learning တွေကိုအသုံးပြုပြီး digital ပညာရေးနဲ့နည်းပညာတွေကိုသင်ယူစေခြင်းပဲဖြစ်ပါတယ်။ဥပမာ e-learning platform Google, ChatGPT အစရှိတဲ့ AI tools တွေကနေလေ့လာသင်ယူစေခြင်းပဲဖြစ်ပါတယ်။ဒီလို online ပေါ်ကနေနည်းပညာတွေကိုလေ့လာသင်ယူစေခြင်းဟာအချိန်ကုန်သက်သာစေတဲ့လူပင်မဲ့သက်သာစေတဲ့အပြင်ပုံမထိရောက်မြန်ဆန်စေတဲ့အတွက်ကြောင့်မို့လို့အနာဂတ်ပညာရေးအတွက်ကောင်းမွန်တဲ့ခွင့်လန်းတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့မိဘတွေကို၌ကလည်းပဲဒီလိုမျိုးအနာဂတ်ပညာရေးအကြောင်းအရာတွေကိုသိရှိနေဖို့ရလိုအပ်တယ်လို့စခရင်တိုင်းကိုလည်းပဲထိန်းညှိပေးဖို့ရလိုအပ်တယ်လို့ကျွန်မအနေနဲ့ယူဆမိပါတယ်။နံပါတ်2အကြောင်းအရာကတော့ soft skill and critical thinking နဲ့ပတ်သက်တဲ့သင်ကြားမှုတွေကိုလေ့လာစေခြင်းပဲဖြစ်တယ်။ဒီလို soft skill လို့ခေါ်တဲ့လူမှုရေးဆိုင်ရာနဲ့ကိုယ်ပိုင်ရေးချင်းတွေကိုတိုးတက်လာအောင်လေ့လာသင်ကြားပေးမယ်ဆိုရင်အနာဂတ်မှာလူမှုဆက်ဆံရေးတွေခေါင်းဆောင်မှုပညာရေးတွေနဲ့အချိန်စီမံခန့်ခွဲနိုင်မှုအစရှိတဲ့အရေးချင်းတွေလည်းတိုးတက်လာမှာဖြစ်တယ်။ critical thinking ဆိုတဲ့အကြောင်းအရာတွေကိုလေ့လာသင်ယူထားခြင်းကြောင့်ကလေးတွေကအကြောင်းအရာတစ်စုံတစ်ခုကိုမိမိရဲ့ကိုယ်ပိုင်ဆုံးဖြတ်နိုင်စွမ်းနေမိမိကိုယ်တိုင်ဖြေရှင်းနိုင်စွမ်းနေလည်းတိုးတက်လာမှာဖြစ်တယ်။ဥပမာပြဿနာတစ်ခုဖြစ်လာပြီဆိုရင်တော့မှပဲတိတိကျကျနည်းနည်းတွေးတောပြီးတော့မှဖြေရှင်းမယ်။နီလန်းတစ်ခုနဲ့ဖြေရှင်းမရရင်နီလန်းပေါင်းစုံကနေဖြေရှင်းလာနိုင်မယ်။ဒီလိုမျိုး problem တွေကို solve လုပ်လာနိုင်မယ်။ဒီလိုရည်ချင်းတွေရှိဖို့ရအတွက်ကငယ်စဉ်တည်းကလေ့လာသင်ယူထားပြီးတော့လိုက်နာကျင့်သုံးမှသာလျှင်မိမိရဲ့ career အတွက်အဆင်ပြေတယ်။ဒါကြောင့်မလို့ soft skill နဲ့ critical thinking ကလည်းပဲအနာဂတ်ပညာရေးအတွက်ရေးပါတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်။နံပါတ်3အကြောင်းအရာကတော့ artificial intelligence လို့ခေါ်တဲ့ AI နဲ့ကုတ်တင်ပညာရပ်တွေကိုလေ့လာသင်ကြားစေခြင်းပဲဖြစ်တယ်။ AI နဲ့ကုတ်တင်ပညာရပ်တွေကိုလေ့လာသင်ကြားစေခြင်းအပြင်ကလေးတွေကဘာတွေအကျိုးကျေးဇူးရရှိမလဲဆိုလို့ရှိရင်ကိုယ်တိုင်ဖန်တီးနိုင်မှုစွမ်းရည်တွေကောင်းမွန်လာမှာဖြစ်တယ်။ဥပမာဓာတ်ပုံနဲ့ဗီဒီယို animation တွေဖန်တီးလာနိုင်မယ်။နောက်တစ်ခုကဘာသာရေးဆိုင်ရာ language တွေကို AI tools တွေကနေတဆင့်လေ့လာလာနိုင်မယ်။နောက်တစ်ခုကတော့programming language တွေကိုလေ့လာပြီးတော့မှကိုယ်တိုင်ဖန်တီးနိုင်မှုစွမ်းရည်တွေတိုးတက်အောင်လုပ်နိုင်တယ်။ဒါကြောင့်မလို့ AI နဲ့ကုတ်တင်အကြောင်းအရာတွေကို primary school level ကနေစပြီးတော့မှလေ့လာသင်ကြားစီမယ်ဆိုလို့ရှိရင်ကလေးတွေရဲ့ကိုယ်တိုင်ဖန်တီးနိုင်မှုစွမ်းရည်တွေဟာတိုးတက်ကောင်းမွန်လာတဲ့အတွက်ကြောင့်မလို့သူတို့ရဲ့ lifelong career အတွက်လည်းအရေးပါတဲ့ skill ဖြစ်တယ်။ဒါတွေကိုကလေးတွေသာလေ့လာရမှာလားဆိုတော့မဟုတ်ပါဘူးလေ့လာသင်ယူခြင်းနဲ့ဘယ်အသက်အရွယ်မဆိုအင်တာနက်ရရှိတဲ့နေရာတိုင်းမှာလေ့လာသင်ယူနိုင်ပါတယ်ကျမတို့လည်းပဲလေ့လာသင်ယူနေစေဖြစ်ပါတယ်ဒါကြောင့်မလို့ artificial intelligence လို့ခေါ်တဲ့ AI နဲ့ coding သင်ကြားမှုတွေဟာအနာဂတ်ပညာရေးအတွက်အရေးကြီးတဲ့ skill ပဲဖြစ်ပါတယ်လို့ကျမအနေနဲ့ယူဆမိပါတယ်လေးချောင်းရလေးကတော့ mental health and social skill လို့ခေါ်တဲ့စိတ်ကျန်းမာရေးနဲ့လူမှုဆက်ဆံရေးဆိုင်ရာကျွမ်းကျင်မှုဘာသာရပ်တွေကိုလေ့လာသင်ကြားစေခြင်းဖြစ်ပါတယ်ဒီလိုမျိုးဘာသာရပ်တွေကိုလေ့လာသင်ယူရမှာလားလို့မေးဖို့ရရှိပါတယ်အရင်အရေးကြီးပါတယ်ဒါတွေကိုသိရှိနားလည်ပြီးတော့မှလိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်ကလေးတွေရဲ့ပညာရေးလောကမှာရောအလုပ်ကိုင်မှာရောလူမှုဆက်ဆံရေးမှာရောဘယ်လို relationship နဲ့မဆိုအဆင်ပြေနေမှာဖြစ်ပါတယ် mental health ပိုင်းဆိုင်ရာကောင်းမွန်ဖို့အတွက်ဆိုလို့ရှိရင်ကလေးတွေကိုငယ်ငယ်ကလေးကဖိအားမပေးဖို့လိုအပ်ပါတယ်ကလေးတွေကဖြစ်ချင်တဲ့ဆန္ဒကိုမိဘတွေကသိရှိနားလည်ပြီးတော့မှလမ်းညွှန်ပြသပေးဖို့ထိန်းချောင်းပေးဖို့လိုအပ်ပါတယ်ကျမတို့ဆိုလို့ရှိရင်ငယ်တော့က social skill ကိုတည်တည်ချာချာမသိခဲ့တဲ့ခါကျတော့ဘာဖြစ်လဲဆိုရင်
သူများစကားပြောရင်ဖက်ပြောတယ်သူများစကားပြောလို့ရှိရင် eye contact တိချာစစ်ဆိုင်နားထောင်တာတွေမရှိခဲ့ဘူးအဲ့ဒီဟာမျိုးကဘယ်လိုနေရာမျိုးမှာသွားပြီးထိခိုက်စီလဲဆိုလို့ရှိရင်လုပ်ငန်းခွင်ဝင်တဲ့နေရာမှာအရန်ကိုအခက်အခဲဖြစ်စေတယ်အကြီးနဲ့ဒီစကားပြောတဲ့အခါမှာကိုကဖြတ်ပြီးတော့ဖြည့်ရှင်းကျင်တဲ့အခါမှာအကြီးအကိုငင်လာတာမျိုးတွေရှိတယ်ဒါကြောင့်မလို့စိတ်ကျန်းမာရေးနဲ့လူမှုစစ်ဆင်ရေးကျွမ်းကျင်ဖို့ရအတွက်ကိုဘာသာရပ်တွေကိုလေ့လာပြီးတော့မှလိုက်နာကျင့်သုံးစီမယ်ဆိုလို့ရှိရင်အနာဂတ်ပညာရေးမှာတိုးတက်ကောင်းမွန်လာပြီးတော့ကလေးတွေရဲ့တန်မွေးအကြောင်းအတွက်လည်းတိုးတက်ကောင်းမွန်လာမှာဖြစ်ပါတယ်။ Level 5အကြောင်းအရာလေးကတော့ multiple career path နဲ့ဆက်သက်ဆိုင်တဲ့အလောက်ကန်ခွင့်လန်းတွေအကြောင်းကိုလေ့လာသင်ကြားစေခြင်းပဲဖြစ်ပါတယ်။ဒီနေ့ခေတ်မှာဆိုလို့ရှိရင်နည်းပညာတွေတိုးတက်ပြောင်းလဲလာတဲ့နဲ့အမျှအလောက်ကန်ခွင့်လန်းတွေကလည်းပဲတိုးတက်ပြောင်းလဲလာတယ်။လူတွေရဲ့စိတ်ဖိစီးမှုတွေကလည်းမပြလာတယ်။ငွေကြေးဖောင်းပွားမှုတွေကလည်းမပြလာတဲ့နဲ့အမျှလောက်ကန်ခွင့်လန်းရှားပါလာတာမျိုးတွေလည်းရှိနေကြပါတယ်။ဒါကြောင့်မို့တူတယောက်ချင်းစီတိုင်းကလောက်တစ်ခုတည်းတည်းမဟုတ်ဘဲနဲ့မိဝါသနာပါတာမိမိလုံနိုင်စွမ်းပေါ်မူတည်ပြီးတော့မှအလောက်ကန်လန်းချောင်းတွေကိုချက်တွင်နိုင်မယ်ဆိုလို့ရှိရင်ဒီကိုယ့်ရဲ့ career မှာအောင်မြင်မှာဖြစ်ပါတယ်။ဘာလို့ multiple career path ကိုလေ့လာခြင်းစီခြင်းတလဲဆိုလို့ရှိရင်လူတူတယောက်ကကိုယ်တိုင်ကိုယ့်ရဲ့အလုပ်တစ်ခု main job နဲ့အဆင်မပြေတော့ဘူးဆိုလို့ရှိရင် तू ကအောင်မြင်တဲ့လူတစ်ယောက်ဖြစ်နေမှာမဟုတ်ပါဘူး။ဒါကြောင့်မလို့ကဲလို့သာ तू ကဒီ set job လေးတွေရှိနေမယ်အလုပ်ခွဲလေးတွေရှိနေမယ်ဆိုလို့ရှိရင် main job ဆိုတဲ့မူရင်းလောက်ကိုင်းရေးအဆင်မပြေတော့ set job လေးတွေကနေပဲသူ့ကိုထောက်ပံ့ပေးမှဖြစ်တယ်။ဒါကြောင့်မလို့ဒီ multiple career path ခါဆိုလို့ရှိရင်ကလေးတွေရဲ့အနာဂတ်ပညာရေးမှာထဲသိလာတဲ့ skill တစ်ခုပဲဖြစ်တယ်လို့ကျွန်မအနေနဲ့ယူဆရတဲ့အတွက်ကြောင့်မလို့ကျွန်မလေ့လာရတဲ့လောက်ကိုပြန်လဲဝေမျှပေးခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်